ညီမပီမာအခုအချိန်အထူးသဖြင့်ညီမလူငယ်တွေတိုးတက်ဖို့ကိုပါကိုစီးပွားရေးလှုပ်တက်ဖို့စဉ်းစားတဲ့ဘာလို့ဆိုဒီ podcast နာမည်က Burmese entrepreneur ကျွန်တော်တကူစားအမြင်ကကျွန်တော်သူများအောက်မှာတိတ်မလုပ်တတ်ဘူးပေါ့နော်မလုပ်တတ်ဘူးဆိုတော့ဒီလိုလေဟိုဟိုဟာဖြစ်လို့မဟုတ်ဘူးအောက်ကျွတ်မခံနေတာတော့ဘာလို့ကြောက်မဟုတ်ဘူးလေ တနက်တီတောင်သူတို့လုပ်တယ်လीတနက်ဝယ်လို့မရလို့ဟုတ်ဒီဒီကုမတိုင်ခင်အဖေအဲ့တော့ဒီကုဟိုမတိုင်ခင်မှာတော့ပကြီးမှာဆိုလဲအဲ့လိုကျွန်တော်တို့တသက်လုံးမမြင်ခဲ့ဘူးတဲ့ art form နေ Okay. จ้าบ่าวจ้าบ่าวเอพอดแคสต์อาจารย์เนเน่เปียบ่าฮะฮัลโหลบ่าวเปียบ่าเอพอดแคสต์ก็บลาวจาบีเลยนามแม่บ่าเลยโอเคก็92.0มามาลูกไปดาจ้ะเนาะฮะเอเดเปียบ่าเลยจัสเอเอเวลูเปียบ่า I want it to sound like a real radio station, you know, like 92 point blah blah FM, something like that. So I love you a lot. I love you on it. Oh, but my year, I'm going to go my list of your wine pill later. Oh, my mother. อ่าเออตัวกูอ่ะบี้มาจนยังงอนนี่ซะถั่วลาเลยอ่ะจนปุ๊บเนี่ยเนาะไอ้โหจนลิดเนี่ยได้เฉยป่ะไอ้เฉยมาจนมาโหโฟนแม่สิอืมโฟนโหลดแม่ไปอ่ะบ้ามาป่ะจนโหลไอ้แถมมาป่ะเนาะเออไอ้โฟนเนี่ยจนบาลุโหลยะเลยว่ะจนจี้เนี่ยจี้แล้ว
now so you know record load load yeah you know record load the software bar la eh phone name now the headphone bar the headphone mic le detail le ne bor you know ara ne ya ang atan twen na you know tore down ne ma and then you know internet shi ya ne ma internet bor tin you know I don't know I just want to do something mm-hmm. so and now to go cool, blue com le oh there could be who are bor propaganda so the brainwash program so tin ma ara myo ye la raw ma ဟုတ်တယ်ဆိုတော့ကိုဘက်ကလည်းအဲ့ဒါကို reverse လုပ်ဖို့ပေါ့နော်အဲ့လိုမျိုးတစ်ခုစဉ်းစားအောင် podcast စီရောနားထောင်လားကြပါထောင်တယ်အကျွန်တော်နားတော့ပောက်ကြရတယ်များအမေကြီးတို့လည်းပောက်ကြရတယ်နားထောင်တာဒါပေမဲ့လေဟိုမနေ့ကတော့ပြင်းတဲ့ကြပောက်ရဲ့ podcast ကိုနားထောင်ဘူးတဲ့အကုန်လုံး episode တွေနားထောင်ဘူးမနေ့ကမနေ့က training လုပ် marathon training လုပ်နေတော့အဲနားထောင်မယ်ပေါ့နည်းနည်းကြာကြာစတိုက်နားထောင်ရမယ်ဟာဆိုတော့ကြောက်ဟောင်းနားထောင်နေ very relaxing နောက်ကတော့ music လေးလည်းပါတော့ပြီးလို့ကောင်းနေကွာတိလာနည်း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  calm ဖြစ်တယ်ပေါ့နော်ဆိုအဲအကုန်ပြန်နားထောင်ကြည့်ရဟုတ်တယ်ပထမဆုံး episode တွေနဲ့နောက်ပိုင်းဟာနဲ့ quality တော့မတူဟုတ်နော်ပထမဟာလေ voice တွေအများကြီးပါလို့ပိုးကောင်းတန်နေရောပါလေကျွန်တော်တစ်ပင်အောက်တဲ့ဘက်မှာသွင်းရတာတို့ဟာနားထောင်လို့ကောင်းတယ် he's a very good storyteller သူဟာလေးရဲ့စိတ်ဝင်စားဖို့ကောင်းတယ်သူကအရင်တော့သူအတိဒီနဲ့တငယ်ချင်းနေနဲ့အတွေ့အကြုံလို့ဟာလေးပါတယ်ဆိုတော့စိတ်ဝင်စားဖို့အရင်ကနားထောင်လို့ကောင်းတယ်ပေါ့နော် thank you thank you အခုကလေးချောင်းပို့တာနဲ့ကျွန်တော်လုံးဝမအားဘူးပြည့်တယ်အဲ့ဘက်ကမလင့်နဲ့အေးဗော cannot try နေတော့သူကသမီးလေးနှစ်ယောက်နဲ့ဒီလိုအချိန်မှာအဲ့လိုမျိုးလုပ်ဖို့ကိုကြပါပြရာရမ်းမှန်တယ်အဲ့ဒီဟိုဘက်က propaganda တွေအများကြီးလာမယ်ဆိုရင်ဒီဘက်ကလည်းအမှန်တခုခုလူရဲ့အမှန်ကိုမြင်အောင်လို့ share လုပ်ဖို့ balance ဖြစ်ဖို့လုပ်ဖို့ yes yes ဟို information or information မဲ့ပေါ့နှစ်ဖက်လုံးอ่ะ but တစ်ဖက်တည်းလာမနေတော့ဘူးပေါ့လေอืมဒါတလားနောက်ပိုင်းကနောက်ပိုင်းကဖြစ်တော့မှာအဲ့လိုမျိုးဖြစ်ဖို့တော့ hopeful ပေါ့နော်ဟုတ်အဲ့ကိုကြားပါအကြောင်းမပြောရင်မပြောနိုင်လို့ရှိရင်တခြားအခုလိုအချိန်မှာတခြားနေရာရောက်နေတဲ့မြန်မာလူတွေတော်တော်များများဗားတွေလုံနေကြလဲသိလားဒါမျိုး broadcast လုပ်တဲ့လူတွေရှိလားဒါမျိုး sharing content creating လုပ်နေတဲ့လူတွေ online channel ဇေရောများတယ် podcast တွေလည်းရှိတော့ရှိတယ်ဒါပေမဲ့ဘယ်သူတွေလုပ်နေမှမသိဘူးလေနော်ဟုတ်တယ်ဒီတွေကလည်းဖြစ်နိုင်တယ်ပြပဖြစ်နိုင်တယ်ဟုတ်အများကြီးတော့ကျွန်တော်လို့ကို contemporary တွေကတော့အနားမထောင်ဘူးကိုနားထောင်နေတာကိုကြိုက်တဲ့ artist တွေကို follow လုပ်ပြီးနားထောင်တာဆိုလေ channel လူတွေကဒီ broadcast လုပ်နေတာတော့ဘာလို့ရှိလားဆိုတော့ဒီ media အလုပ်ကိုလုပ်နေတာရောအများကြီးပေါ့ရှိတာပေါ့နိုင်ငံရေးနဲ့ပတ်သက်တဲ့ဟာတွေလည်းအများကြီးပဲဆိုတော့အဲ့လိုမျိုးများမှာပေါ့နော်ဟိုကျွန်တော်ကအလုပ်ကို plain လုပ်တာလုပ်ချင်လို့လုပ်တာနိုင်ငံရေးနဲ့ပတ်သက်တဲ့ဟာလည်းမပြောချင်ဘူးဆိုတော့ကိုလည်းလေနိုင်ငံရေးအဲ့ကြောင့်ဒီမှာလည်း I try not to talk about politics because ကိုလည်းအရင်မသိနေဘူးပြောတဲ့လူတွေကတကယ်ပြောတတ်တဲ့လူတွေလည်းအများကြီးရှိရယ်ဆိုတော့အဲ့ဒါကိုယ့်ထက်လောက်တတ်တဲ့လူတွေရှိရယ်เนาะကိုယ့်ထက်ပို့ဟာကို presentable ဖြစ်အောင်လုပ်နိုင်မယ်မီဒီယာသမိုင်းဒါဒီအတွက်ကိုတေချာလေးလာတဲ့လူတွေရှိတော့ I let them do it เนาะကိုယ့်ပါကိုယ့်အကုန်လျှောက်လုပ်နေလို့တော့မရဘူးအကိုပါပိုင်လဲပေါ့